ဟာလုံးလည်းဘုရားအခွင့်မှာဘုရားရှင်ကိုယ်တော်မြတ်ကြီးကိုနမောတတ္တဂါထာသုံးရင်းနဲ့ရပ်ဖတ်ပူဇော်ကြရအောင်နမောတဏ္ဍမင်္ဂဝတု
ဤကဲ့သို့အနန္တကဗ္ဗပေါင်းများစွာတန္တရာ၌ယာကေနသာသောလူဘဝတွင်ယောငယ်၌ဒီဘုရားရှင်ဤအသောအမတ်တရားတော်များသာသနာတော်သည်မပြောင်းမပြဲပဲအတွန့်ရှိစွာသိပင်ပြန်ပွားသူတည်း၍တရားတော်များကိုလိုက်နာကျင့်သုံးကြသောသူတော်ကောင်းတို့သည်လူစင်းရဲ့နတ်စင်းရဲ့အမင်းစင်းရဲ့မှလွမြောက်၍လူနဲ့နိဗ္ဗာန်သုံးနာသောချမ်းသာလူကိုရနိုင်ကြပါစေရန်အတွက်ဓမ္မသမင်းစင်းခြင်းပါသည်မြတ်သောဓမ္မဒါနကောင်းမှုအထူးသူရရခါတမေရ၌ရဏနာမြတ်သုံးပါးမိဘဆရာတမန်တို့အားဓမ္မယူယူလက်ဆုံးမူကရှိခိုးပူဇော်ကုမြောမန်းလျော့ခရော့ကြရတဲ့ကောင်းမှုကံစေနာတတ္တိအရှင်ဟုလို့ကြောင့်အလိုမရှိအပ်သောအနိဋ္ဌပေရန်ယမန်ခတ်သိမ့်ခင်လို့ငြိမ်းကြကုန်သီသာဖြစ်၍အလိုရှိအပ်တောင်းတအကောင်းမြတ်သောလောကီမင်္ဂလာအဖျားများတို့သည်စိတ်ရန်နေတောင်းတတိုင်းသင်မြန်လွယ်လူသာပြည့်စုံကြကုန်လျက်နှလုံးစိတ်ဝမ်းအေးချမ်းစွာဖြင့်တရားဓမ္မကိုလည်းအားထုတ်နိုင်ကြပါစေ။ပညာပုံညာတို့ကိုလည်းသိမြင်၍တန်တရာဝိသင်းရဲ့ဘလွတ်မြောက်နိုင်ကြပါစေ။အဟံဗန္ဒေသုသုရတတိယံပိဓမ္မံတရဏံကိသာမိ
ทัตติยังปิตังกังตระนังกิสามิพยาธิวิโรธิพยาธิยะตังฆาพยาธิยะตังฆาเยระนะมะตังภาโกเยระนะมะตังภาโกสิงเยกิญญะสิงเยกิญญะสันตายะอังสันตายะอังทักษะตัตโตทักษะตัตโตโกเวยะหุฤโกเวยะหุฤอะเตถะสงมีเวสิกะอิมาปาลีพยาอิตระณะยะมะนะปริปุญญังကျင်းတဲ့ယောဂီတွေဟာအနည်းကတော့သောတာပန်ဖြစ်ချင်တာမများဘူးလားများပါဘူးသောတာပန်ဖြစ်လို့ရှိရင်အပေမကြဘူးလို့သိထားတော့အပေကြမှာကြောက်တော့အတန်ဖြစ်ရတဲ့အာမထုတ်ကြဘူးလားများပါဘူးအဲသောတာပန်ဆိုတဲ့ဉာဏ်ဟာပုဂ္ဂိုလ်တ attva ကိုကိုးစားပြုတာမဟုတ်ဘူးတဲ့ဉာဏ်ကိုကိုးစားပြုတာနော်ဉာဏ်ပေးတဲ့အမိတဲ့သောတပန်ဉာဏ်ကဣလိတတောင်းရင်10ပါးမှာအောက်ဆုံး3ပါးကိုပယ်နိုင်ရင်အမြင်မှန်သွားရင်ပေါ့နော်အမြင်မှန်ပယ်နိုင်ရင်သောတပတိဉာဏ်လို့မှတ်ကြရမယ်ဘုရားဉာဏ်နဲ့ကြည့်တဲ့အခါမှာတတ္တဝေပုံဌာဏတွေက32ပုံရှိတယ်တဲ့ဘယ်လောက်ရှိတာလဲ32ပုံပါဗျာမြန်မာက20တဲ့နှစ်ပြည်က6ထပ်လူပုံက10ပုံအပေရလေးကျန်စုပါဦးဓမ္မ20အမှန်ဒီသာသာဘုရားတော်အမှန်အပေါ်မှာ55ရေးထားတာကဘုရားဟောတော်မူတဲ့အတိုင်းအနန္တမြတ်ကြီးဖြစ်နေတဲ့
လုံးတာမှာတငါးဘုံဆိုတာတတ်တတ်ရှိတယ်။အဲ့ငါးဘုံအောက်ပြန်မလဲတော့ဘူးတဲ့အောက်ပြန်ပြီးတော့မလဲတော့ဘူး။ဒီ15ဘုံကတော့ပုထုဇဉ်ဇန္နမကြီးတဲ့ပုထုဇဉ်ဇန္နမကြီး။အောက်ပြန်လဲနိုင်သေးတယ်တဲ့။နောက်နဲ့မြာ6ထပ်လူဘုံကအမေရ4ဘုံ။အဲ့ဘုရားညံကြီးတဲ့အခါမှာသစ္စာ၄ပါးကိုတည်ပြီးသားသစ္စာတည်ပြီးသားပုဂ္ဂိုလ်လွဲရင်တဲ့ကျန်တဲ့ပုဂ္ဂိုလ်တွေမှာစိတ်မှာရှင်နေတဲ့အမြဲမှားဆယ်ပါးရှိတယ်တဲ့စိတ်မှာရှင်နေဆယ်ပါးရှိတယ်အဲ့တော့ကိလေသာလို့အယတ္တစကားအဖြစ်ကိလေသာကိုသူကစိတ်မှာရှင်နေစိတ်မှာရှင်နေအမြဲမှားလို့မှတ်သားရမယ်နော်ကိလေသာဆိုအမြဲမှားကိုသမုဒ္ဒါလို့မှတ်ထားကြပါအားလုံးလည်းဆိုတော့ကိုယ်ပင်ရမယ်တရားကဣလိတာကိုပင်ရမှာ။ဘာကိုပင်ရမှာလဲ။ဣလိတာကိုပင်ရမှာ။ဝေနာကိုပင်ရမှာမဟုတ်ဘူးနော်။ကိလိတာကိုပင်ရမှာ။အဲကိုပင်မယ်ကိလိတာတရားဆိုတာဘာကိုခေါ်တယ်လဲမသိဘဲနဲ့။တရားထိုင်ရင်အဆင်ပြေပါမလား။မပြေပါဘူးဗျာ။ဝေနာကိုပင်ခိုင်းတာမဟုတ်ဘူးနော်။ကိလိတာကိုပင်ခိုင်းတာ။အဲကိလိတာဆိုတာကပါဠိစကားဖြစ်နေတယ်ဘယ်လိုခေါ်လဲပါဠိစကားတော်ဒီမှာဘုန်းတို့ဒီပြီးနေတဲ့တခုကတရားနာတဲ့အခါဖြစ်စေအော်ဘုရားနဲ့တရားစာပေတွေလေ့လာတဲ့အခါဖြစ်စေသမုတ်လိုက်တဲ့စကားလုံးတစ်လုံးဒီဘာကိုကိုစားကြည့်တယ်လေလို့သိဖို့လို့လိုတယ်ဘာကိုကိုစားလို့သိဖို့လိုပါတယ်ဥမာပြည့်သမုဒ္ဒေစကလုံးနဲ့သမုခန္တဘောဆိုဖွဲ့ခြားတတ်ဖို့လိုတာပါ။အကုတ္တန္တမှာဘုန်းကြီးတို့ဟောလို့ရဖို့လက်မလေးကိုပြပါလို့ပြောလိုက်တဲ့နဲ့မနှောမှာလက်မပုံလေးပေါ်မလာဘူးလား။မှန်ပါဗျာ။ထောင်ပြလို့မရဘူးလား။မှန်ပါဗျာ။မြင်ရင်ကိလေသာကိုပြပါလို့ပြောမယ်။ကုတ္တန္တမကိလေသာဘာလဲလို့မေးလိုက်မယ်။လက်မလူရပြလို့ရလား။အမြဲဥထားအောင်ဘလို့ဟာမျိုးလဲလေပါတေချာတိတလားလို့ရှာကြည့်ကြ။ခေါင်းရှင်များဒီကိလေသာဘလို့ဟာမျိုးလဲရှာကြည့်လေ။တေချာတိလားလို့ဘုဘပြန်စစ်ပေါ်။တိတာလားတိတရောင်ရောင်လား။တိရောင်ရောင်ပါဗျာ။အဲ့တို့ဘယ်ရမှာလဲ။ဘယ်မှာတရားကမတေချာဘဲနဲ့ဘလို့တရားထိုင်ပါလို့။အဲ့ဒါနော်။အဲ့ကိလေသာဆိုတဲ့ကားကဖယားညာနဲ့သမှုခဲ့တာ။ဖယားညံနဲ့ပါလေဘုရားတရားတော့အမိပေးခဲ့တယ်ခေါ်တာပေါ့ဘယ်လိုခေါ်လဲအမိပေးခဲ့အလုံးတန်တမှာရှိနေတယ်အဲ့ဘုရားကဘာကိုခေါ်တယ်လဲလို့ဘုရားဟောတယ်မသိဘဲနဲ့ဘုန်းကပေးလို့ရပါမလားအဲ့ဒါလည်းဘုန်းတို့ဘုရားသာသနာတော်မှာခုနှစ်ပေါင်း1560ကျော်ခဲ့ပြီနော်အဲ့တန်းကာလမှာတဏ္ဍာကျင်နာဟာ6ကျင်ရှိပါပြီတဲ့ဘယ်လောက်ရှိသွားပါလဲ။ဘာကြောင့်တင်တယ်လဲလို့ဘုန်းကြီးတို့ဆရာကြီးမေးကြည့်တော့ကိုနိကုဟန်နဲ့တဲ့ပါဠိကိုဘာသာပြန်ညတာပေါ့နော်။ပြန်ရင်ပြန်ရင်ဘုရားဟောလို့လည်းမူရမရောက်ဖဲနဲ့လွဲချော်ကုန်လို့ဘာသာပြန်လွဲကုန်လို့ပေါ့နော်။အဲ့ဒါလွဲရမရောက်တော့အာတကယ်သိတဲ့ဆရာကြီးတွေစူပေါင်းပြီးတော့ပြန်ပြီးတော့ပြန်ပြင်ညပြမအတိမတ်ပြုတင်းဒီယူနဲ့ပြန်မြွတ်ဖတ်ပြီးတော့အတိမတ်ပြုတော့တရားငန်တင်းနဲ့ခေါ်လာပါပဲတဲ့အလုံး6ကျင်ရှိခဲ့ပြီဘယ်လောက်ရှိခဲ့တာလဲဘုရားကံကောင်းတာကအခုနောက်ဆုံးမိတ်6ကျင်ကသင်ပြီးတာ64နှစ်ပဲရှိသေးတယ်ရမကျော်သေးဘူးเนาะအဲဒါနဲ့အမှန်တန်ဆင်ခြင်တဲ့အချိန်လို့ပြောရမှာပဲနောက်ဘုန်းသူကြီးကမြင်ကောင်းဆိုတာပြီးကိုလျှောက်ထားတယ်အဲပါဠိတော်ကြီးကိုဖျားတဲ့မြန်မာလိုရိုးရိုးလေးဖတ်လို့ရအောင်ဘာသာပြန်သင်ပါလေလို့ပြောထားတော့မင်းကဆိုပြီးကတင့်တော်တယ်ဆိုပြီးတော့တကယ်ထိတ်တန်းဆောင်ကြီးစူပေါင်းပြီးတော့မှလူပညာရှိကြီးလည်းပါပါတယ်85ရောက်ဖွဲ့ပြီးတော့ပါဠိတော်မြန်မာပြန်ထားတဲ့ပါဠိမြန်မာစာပေဆိုရှိပါတယ်မနားအားကိုရတယ်နော်မမအောင်ထပ်ဆင်ပြီးတော့ပြည်တိုင်းကျန်းကြီးတဲ့ကျောင်းကြီးထုတ်ပေးပါတယ်မြန်မာပါဠိပြည်မြန်မာပြည်တိုင်းကျန်းကြီးတွေထွက်နေပါတယ်အဖျားဝင်တဲ့မမအောင်စ
ซีเซนท้าได้จังนี้เลยมาถามเนาะไอ้เนี่ยมาเล่าญีไล่ต่อกิเลสตาสุรานี่เนี่ยสึกกูญีญูปูลองผู้ผิดเสียตัดแต่ตบเนี่ยสึกกูญีญูปูลองผู้ผิดเสียตัดตบโซวาทัศน์สู่ไปบ่าวสึกกูญีญูปูลองผู้ผิดเสียตัดตบท่านสู่บ่าวအဘူလို့ပြောလဲပဲမမပါဘူးတဲ့သို့တော်မူရင်းကတော့စိတ်ကိုညင်ညူပူလောင်မှုဖြစ်စေတတ်သောသဘောဖြစ်စေသဘောတောင်းတယ်ဆိုတာကရှင်ခြင်းတဲ့စိတ်မှာရှင်ထားတာခေါ်တာနော်ပြီးလိုက်တော့ဝိဇာစပြီးတော့အောက်ကဒိဋ္ဌိဘုရားကတုတ်တန်ဒီမှာ10ပါးပြလိုက်ပါတယ်တပ်ပိုင်း5ပါးနဲ့အောက်ပိုင်း5ပါးပြလိုက်တယ်အဲအပိုင်းငါးပါးဆိုတာကနတ်ကြီးလူပြီးအမယ်လေးပါးကျင်းလေးဆိုတော့အပိုင်းငါးပါးခေါ်တာတဲ့ဒီထဲမှာအထူးကြောင့်ဆရာကောင်းတာကအမယ်လေးပါးကိုကြည်နေနိုင်တဲ့ကိလေသာက၃ခုတဲ့ဒိဋ္ဌိရဲ့ဝိသိကိစ္စရဲ့သီလပါရပါရမတ္တကျန်ဆိုပါဦးအဲ့ဒါဘုန်းတို့ပြောရည်တွေသိရမယ်တရားပဲနော်သူဘေးရမှာတဲ့ကိလေသာနာမည်၃ခုရှိနေတယ်ဘေးရမယ်တရားနော်ဒါဒိဋ္ဌိကိုဆရာတော်ဘုရားကြီးကမိစ္ဆာပတ္တိလို့ဒီလိုတည့်ရောထားပါတယ်အစိတ်အမြဲမှားပါပဲတဲ့ဘယ်လိုခေါ်လဲသူစိတ်အမြဲမှားပါပါဆိုကိလေသာရဲ့သဘောကလည်းဒီသဘောပါအတူတူပါပဲဥမာပြင်ဘုန်းကြီးတို့သူအမျိုးတွေကအမနာတွေ့တာတဲ့အမေအဖေဖြစ်စဉ်သေသွားပြီတကြုံပြီးသွားပြီအဲဓာတ်ပုံလေးတွေမကြံရဘူးလားမကြံပါဘူးခင်ဗျာဓာတ်ပုံကြီးပြီးတော့ချိုမြေကြီးကြားကြရတယ်မြေကြီးကြားတာနှလုံးအေးလို့လားပူလို့လားပူပါဘူးခင်ဗျာဓာတ်ပုံအယုတ်ကြီးကငိုပါလို့ပြောလားပြောပါဘူးခင်ဗျာမြေလုံးနဲ့ဝင်တဲ့အစင်းတက်ကလည်းအကောင့်ထဲပါလားပါပါဘူးခင်ဗျာမနှောလည်းမှန်ထောင်တယ်လို့ဖွဲ့တဲ့ပုံကလည်းပဲကျွန်တော်ကြီးငိုပါလို့ပြောလားဘာလို့ငိုတာလို့နောက်စိတ်ကတဲ့မပါရှေ့စိတ်နောက်စိတ်ရှိပါမနှောကြည့်ကာလမချားပေါ်တဲ့ဒီကိုနောက်စိတ်ကဒုတိယအွေလဲခေါ်တဲ့လက်ခံဆုံးပြတ်တဲ့အခါမှာစိတ်မှရှင်တဲ့အမောင်းနဲ့ဝိညာဉ်အမောင်းဖုံးသွားလို့သင်္ကုတ္တတရားမှတ်တယ်လို့တဲ့သင်္ကုတ္တတဲ့နာကြီးဆောင်းပြောတာရှင်းရှင်းလေးပါအတွေးဆိုမှတော့အကောင့်တယ်ဟုတ်ပါမလားဟုတ်ပါဘူးခင်ဗျာအဲအတွေးနဲ့မှပေါ်တဲ့အေကအကောင့်တယ်ဟုတ်ပါမလားဟုတ်ပါဘူးခင်ဗျာမဲ့နောက်စိတ်ကတဲ့အဲ့ဒါသက်စစ်လက်ခံဆုံးမြတ်တဲ့အခါမှာအမောင်ဖုံးသောကြောင့်တဲ့အေကိုအကောင့်တတ်တော်ကထင်တာအေကိုပါရဲ့လေဟုတ်ပါဘူးခင်ဗျာအတွေးဆိုတာအကောင့်ထင်လားအေကလားဒီဘုရားရှင်ကတော့တင်ရဘက်ကကြည့်ရင်တန်ဖျားလိုပဲတဲ့အငွေ့လိုဖြစ်နေတာအဲ့တော့နောက်စိတ်ကအမောင်ဖုံးတော့တက်ခံဆုံးမြတ်တဲ့အခါမှာအကောင့်ထဲတတ်တော်ရင်းလို့ထင်သွားတော့အဲ့ဒါအမြင်မှန်လားအမြင်မှားလားအဲ့အဲ့ဒါကြောင့်မြင်မှားလိုက်တဲ့နည်းတက်ကာယဒိဋ္ဌိခေါ်ပါလေဘယ်လိုခေါ်လဲတကယ်ရှိနေတာတည်နေတာကတဲ့ယုံနာပေါင်းတော့လို့တည်တာကျောင်းနမောင်းတော်လူတိတာမှန်ခန္ဓာ၅ပါးလို့ခေါ်တယ်ဘယ်လိုခေါ်လဲအထင်ရှားရှိတဲ့တဘောပါပဲထင်ရှားအရင်မှမထပ်ပြီးပြောမယ်နော်အခုအတန်မကြားရဘူးလားမထင်ရှားဘူးလားကဲထပ်မိမယ်အတန်ပြောရမှာကိုယ့်ရဲ့ကိုယ့်ရဲ့အမေလို့ပြောလိုက်မယ်မကြားဘူးလားနာမကအတန်းအမိမှာပုံတရံပါလားမှန်ပါဘူးခင်ဗျာအိမ်မြန်နေနောက်စီကဖွဲ့လိုက်တော့မနှောမှာမှန်ထောင်းသလိုပဲအမိမျက်နှာပေါ်မလာဘူးလားမှန်ပါဘူးခင်ဗျာအဲ့ဒါကြီးကတတ်တော်ဟုတ်လားမှန်ပါဘူးခင်ဗျာအတင်းတင်းချာရတော့မရှိဘူးလားမရှိပါဘူးခင်ဗျာအဲ့နောက်စီကအမောင်ပုံတာတော့ဆက်ပြီးနှလုံးသွင်းတဲ့အခါကျတော့အကောင်ထဲတတ်တော်ထင်လိုက်တယ်ပြီးတော့သူငါထင်လိုက်တယ်ပြီးတော့ငါအမေငါအဖေကညှိပါပြီတဲ့အဲ့ဒါပါဠိလိုကြတော့
အကောင်တဲ့တတ္တဝါလို့မြင်မှားတာကသင်္ချာရှိတဲ့သဘောတက္ကရာအဲ့ဒီပုံမှာတတ္တဝါအကောင်တဲ့လို့မြင်မှားသူကြောင့်တက္ကရာထိထီလို့ခေါ်ရဲ့သူငါထင်တော့မာနပြင်ငါမင်ငါပြီးနိတွေပြီးတော့ပြတ်တာမတွေ့တော့ပဲနဲ့ဖြစ်ပြမတွေ့ပဲနဲ့ဆက်နေတဏ္ဍာတဲ့တော့ပေါ့မလားအဲ့တော့အဓိကကဒီထဲမှာဒိဋ္ဌိကကောင်းဆောင်ဖြစ်နေတယ်ဘာကောင်းဆောင်လဲဒိဋ္ဌိက60ဏပါးတောင်ရှိတယ်တဲ့ဘယ်လောက်ရှိတာလဲအကုန်လုံးဘုရားမလားဘုရားလို့ဆရာသမားကြီးလျှောက်ကြည့်တော့အင်္ဂမဂုဆရာပြေအမိရှိတယ်တက္ကာတိတခုပဲအကုန်ပြီးတယ်ဘာလို့ဒီလဲတက္ကာယပြီးတယ်ခန္ဓာ၅ပါးဆိုတဲ့တက္ကာယအပေါ်မှာတဲ့သင်္ချာရှိတဲ့သဘောပေါ်မှာအကောင်တည်းမရှိကြောင်းတတ္တဝါမရှိကြောင်းရှင်းရှင်းမြင်သွားလို့ပြပြပေါ်ရင်တဲ့တက္ကာတိပြုတ်ပါတယ်အိမ်ပေါ်မှာအကောင်တဲ့တတ္တဝါထင်လိုက်တာနဲ့မာနကပေါ်လာပြီတဲ့သူငါထင်ပြီပြင်ငါပြည့်စီငါဥစ္စာညစ်တယ်ပြီးတော့အောင်ချုပ်ဆိုင်တဏှာအဆင့်လို့ခေါ်တယ်တဲ့အဲ့တော့တဏှာရဲ့မာနရဲ့ဒိဋ္ဌိတပေါင်းနဲ့ဖြစ်တာအဲ့တော့ဒီထဲမှာသူတို့ဖြင့်အပင်မျိုးစင်းနဲ့တူတဲ့တရားလို့ခေါ်ပါတယ်ဘယ်လိုခေါ်လဲအပင်အကန့်ကြီးရှိလို့ရှိရင်ဝစီကိစ္စလည်းမပြေနိုင်ပါဘူးတဲ့အကျင့်မိုင်းလည်းမပြေနိုင်ပါဘူးတဲ့အဲ့တော့ဒီဟာ၃မျိုးရှိနေတဲ့ပုဂ္ဂိုလ်ဟာအထက်လည်းမတားဘူးသို့တော့ပြန်ကြတာလေအရင်ရင်ပဲလေးပါကြလိမ့်မယ်ဒါမှမဟုတ်ဘယ်တော့မှအပင်မကြရအောင်တဲ့ဘုရားရှင်ကအပင်မျိုးစစ်ဖြစ်တဲ့တက္ကတိတိပယ်တတ်နိုင်ဘူးလို့မနေမနာဘုရားရှင်ဟောတော်မူခဲ့တာလို့သိရပါတယ်မကဲမကဲနော်။နောက်မင်းကဆရာဘုရားကြီးကိုအချိန်ဝင်လေးလက်တရားကိုဟောတဲ့အခါမှာလည်းပဲခေမမီဘုရားကြီးနဲ့ကောသလမီအမေဖြစ်မှာ။အဓိကပဲဟောလိုက်ပါတယ်။ဘုရားရဲ့အဆုံးအမတရားတော်ကွယ်တဲ့အဓိကအားဖြင့်ကုသန္တန်၌တရှိတတ်တော်မရှိကြောင်းရှင်းရှင်းမြောင်းသင်ပြတဲ့ပညာရပ်ပဲ။ဒီထားမချက်ပဲနော်။အကောင်တဲ့တတ္တဝါမရှိတော့ရှိတဲ့ခြင်းနေတက္ကာယဒိဋ္ဌိဓမ္မုံဆောင်ရအမိရှိတယ်ဒီဆရာကရောက်သူတရားမထိုင်ခိုင်းနေပါဘူးဗျာတက္ကာယဒိဋ္ဌိပြောအရင်သင်ပြီးမှထိုင်ခိုင်းတာပါလို့ဆုံးပါတယ်ဘုန်းတော်လက်ဆောင်ကြီးကတက္ကာယဒိဋ္ဌိပြောအရင်သင်ပြီးပါဦးပြီးမှတရားထိုင်ခိုင်းပါအားကြောင့်လဲမေးတဲ့အခါကျတော့ဘုန်းကလေးကတရားထိုင်ဘူးပါတယ်ငယ်လေးကစပြီးတော့ငန်းနဲ့တက်လောက်တရားလေးတွေပြောတဲ့အားကြတရားထိုင်အဲထိုင်နေဆိုရင်မအားလုံးလဲသူသူဖြစ်မှာပါအဲဘယ်လောက်ကြာရင်မဲထုံနာကျင်တဲ့ပေါ်မလာဘူးလားမပြောင်းမနဲ့ပြီးပြီးတော့ခံစားကြည့်ရောရောပေါ်မှာဒီဖြစ်မနေဘူးလားဘယ်လိုဖောက်ပြန်နေမတွေ့ရဘူးလားအနိစ္စလည်းမှန်တာပဲဟုတ်ရဲ့လားဒီကကိုပြည့်ကျင်တယ်မှာဘုံသာနှလုံးကကျင်နေပါမလားဟုတ်ကဲ့ကြိုက်တာမဟုတ်တော့စိရတာပေါ့ပြင်းပြင်းအဲ့ဖောက်ပြန်တာတွေကိုစိတ်ကနေရပ်ပါရပ်ပါအမိပေးလဲရလားရပါပါဗျာအနတ္တလည်းမှန်တာပဲလေနော်မှန်ပါဗျာမြင်ရတာပဲလေအဲ့မလို့နိဗ္ဗာန်ပေါ်လားဆိုတော့ပေါ်ပါပါဗျာအခုတော့လို့တော့လို့နေလို့ပေါ့မှန်ပါဗျာတရားထိုင်တဲ့ခံမှလည်းပဲကလေးတွေရခင်ငါကူတွေကငါပေါင်းနေရငါခါနေရနာတာလို့ထင်မထားဘူးလားမထင်ပါဘူးခင်ဗျာဝေဒနာငါကိုယ်ရဲ့ဝေဒနာလို့ထင်မထားဘူးလားမထင်ပါဘူးခင်ဗျာကလေးရမထင်ဘူးလားမထင်ပါဘူးခင်ဗျာသူလည်းပဲငါကိုယ်ရဲ့ဝေဒနာလို့ထင်မထားဘူးလားမထင်ပါဘူးခင်ဗျာဒါဆိုကလေးရအတိတ်ရဲ့အတိတ်ပဲရှိသေးတာပေါ့မထင်ပါဘူးခင်ဗျာဒါဆိုရင်ဘုရားပေးတဲ့အတိတ်မပေါ်သေးဘူးဒီစားတယ်ဘာမို့လဲအကုန်ရဝေနာတိထင်းပြီးထိုင်လို့တော့ကလေးရတိရအတိပဲရှိမှာပေါ့သူငါပါမနေဘူးလားငါကိုထင်မထားဘူးလားအဲဒီခီးရောက်ပါမလားတဲ့အချိန်လေးအမြဲပြရတယ်နော်အဲ့တော့တက္ကတိတိသဘောတရားကငါကိုလုံးဆိုတာရှိကိုမရှိတာငါလည်းငါကြီးမရှိကိုမရှိတာအမှန်မြင်အောင်ရင်တရားမှာတဲ့ဟုတ်ပါမလား
အဲ့ဒါဘာကြောင့်လဲဆိုတော့ခန္ဓာ၅ပါးမသိလို့ဖြစ်တာ။ဘာမသိလို့ဖြစ်တာလဲ။ဟောမီ။အဲ့ခန္ဓာ၅ပါးနဲ့ပတ်သက်လို့တခါနိဗ္ဗာန်ဆက်ဆက်ဖို့တဲ့ဒါလေးနဲ့သုံးသပ်ရအောင်နော်။ဒါဘုံညာအားလုံးခရီးဟောတဲ့မြောင်ကဘုရားဆူဆောင်းပြီးတော့နန်းဖြောင်းပြီးတဲ့သဘောနော်။နိဗ္ဗာန်နဲ့ပတ်သက်ကိုလိုချင်တဲ့နိဗ္ဗာန်ဆိုတာလည်းပဲ။ဘာလို့ဘုရားရှင်ကကူစားပြီးခေါ်တဲ့စကားလေးလို့သိဖို့လိုတယ်လေ။နိဗ္ဗာန်နိဗ္ဗာန်ဆိုတာဘလို့ဟာမျိုးကြီးလဲလို့မသိပဲနဲ့ဖြစ်ပါမလား။ဖြစ်ပါဘူး။အနိဗ္ဗာန်ကြောင့်ဘုန်းကြီးတို့လည်းပဲယဟန်ဝေးတော့ယဟန်မောင်ကူလာတော့တိတိကျနာပေါ့။အနိဗ္ဗာန်ကြောင့်လည်းပဲပရိယာနဲ့ဟောပိတ်ခဲ့တာအများကြီးပါပဲ။ကဗာအီတာရဏိဌာနဘောဂဇာကဘုန်းကြီးတို့ငယ်ယဟန်ဝကဇာနိဗ္ဗာန်ကြောင့်ရေးသားပြကြပါ။တစ်ဖက်နိုင်ငံတစ်ချက်ပုဂ္ဂိုလ်တွေကနိဗ္ဗာန်ပါလဲမင်းအတိအကျဖြေစရာမရှိလို့ပါတဲ့။ဘုရားရှင်ကြီးရေးတာကိုခွင့်ရဆောက်ဖတ်တော့ပြည်နဲ့ဟောပိတ်ခဲ့တာအမျိုး200ကျော်တယ်။အမျိုး200ကျော်တယ်။အဲ့ဆောက်ဖတ်တော့ပိုဆိုးသွားပြီ။စုဆောင်တည်မြဲထားတာဆိုတော့ဘာကောက်မှမသိတော့ဘူး။အဲ့အချိန်မှာထတ်တော်ကြသွားတဲ့သခိုင်းဘက်ကတဲ့တော့တရားနည်းနည်းရွှေရင်သာဆိုတော့ဘုရားကြီးဆိုတာရှိပါတယ်။ဆရာဘုရားကြီးအမှဆောင်းမှမှမင်းရှိတာအမျိုးနေရာတွေကနိဝါဏစကားတစ်လုံးလေးပဲသုံးတယ်။နိဗ္ဗာန်ဆိုတာကွယ်တဲ့နိဝါဏဆိုစကားဆင့်တက်လာတာတဲ့။နိဝါဏနိဆိုတာကတဲ့မရှိခြင်းလို့ခေါ်တယ်တဲ့။နိရပါတယ်လေ။ဒါကိုလိုချင်တဲ့နိဗ္ဗာန်အကြောင်းနော်။နိရပါတယ်လေမရှိခြင်း။ဝါနာကတဏှာပေါင်းလိုက်တော့အတဏှာရှိမရှိကိုသုံးမချက်ချနိုင်နိဗ္ဗာန်ပေါ်တာပေါ့အဲ့တော့ဘုရားတရားတော်ကဟိုနိဗ္ဗာန်ဖွင့်မထားပါဘူးနိဗ္ဗာန်သိသိချင်းလို့ဘုရားရှင်ဟာဒီတရားကိုရဖို့အတွက်ပါရင်ဖြည့်ခဲ့တာဒိဋ္ဌိရှင်နဲ့အဲ့ဘုရားနိဗ္ဗာန်ကိုဖွင့်ထားပါမလားဖွင့်မထားပါဘူးပွင့်လင်းဟောပေးခဲ့တာနော်တဏ္ဏမရှိရင်လို့ဣတိကျကျဟောပေးခဲ့တာပါအဲတခါနိဗ္ဗာန်ကနိဗ္ဗာန်ပြောင်းလဲဖို့ဆရာတော်ဖိယဒီတရားနည်းအားဖြင့်ရုပ်တယ်ပြတယ်တဲ့ဘုန်းကြီးတို့တို့ရဲ့စာကိုဖတ်ကိုဖတ်တတ်တာဒီစာလုံးလုံးဟာဘယ်ကနေဆက်တတ်တယ်ဘယ်လိုပြောင်းလဲဆိုတော့တိကျတိမှဆက်တတ်တယ်ခေါ်တာဟုတ်ဟောရမနဆက်တတ်တော့ရှင်းပြတယ်ပုတ်ဖြတ်ရတယ်တဲ့ရေချာရေရဝရေနတ်နေဖြတ်ပြလိုက်ရတယ်ပြေမှာဝါကိုပါပြပါလေတဲ့သူငယ်တော့တန်တဲ့မှာတင်ရပါတယ်တရားမှာရှိပါတယ်ရုပ်တွေမှာဒေါတတသူပုဂ္ဂိုလ်ဘောဝတဆိုတုတ်ဖြင့်တဲ့ပါပြတယ်လို့ဆိုရတယ်အတိအကျရှိပါတယ်ကနှလုံးဆင့်ရပါတွေ့ဘောပြုလို့ခေါ်တယ်ပရတွေဘာဝထဏီတုတ်ဖြင့်လို့ဆိုပြီးတော့ဆင့်ရတယ်ပြီးတော့ပြန်ကြိုက်ရတယ်ကြိုက်ပြီးတော့မှညည်ရေးချာပန်းစီရေးရေးချာရဲ့နတ်ငယ်သူပူလက်ကတ်လိုက်ရတယ်ဖတ်တဲ့ခါမှာဘောဟဘကိုတတ်ထည့်ရတယ်။အောက်ကဘအတေသာရည်ချာနဲ့သွားပေါ်ရတယ်။နိဗ္ဗာန်လို့ဖတ်ရတယ်။ဘယ်လိုဖတ်လဲ?နိဗ္ဗာန်။နိဗ္ဗာန်ဆိုမူရင်းစကားတဲ့။အဲ့ဒီစကားမသုံးရင်တဏှာမရှိရင်လို့သုံးပါ။ဒီမှာနိုင်ငံမှာကြတော့တဲ့။အတတ်ဆိုတကုံလို့လည်းခေါ်တယ်။ထဲ့သုံးတော့နိဗ္ဗာန်နိဗ္ဗာန်လို့ခေါ်ကြတာတဲ့။ဘောဟကပြောင်းသွားတာ။နိဗ္ဗာန်မူရင်းစကားတဏှာမရှိရင်ကိုပြောတာတဲ့။တဏ္ဏမရှိဥပါဒံကံလာပါမလားလာပါဘုရားဇာတိလာပါတော့မလားလာပါဘုရားအဓိကတရားကျင့်တဲ့ပုဂ္ဂိုလ်ကြီးဟာဇာတိကုန်မှုလို့ကျင့်တာလေလာပါဘုရားအဲကောင်းစီလူရင်းကအဲ့ဒါတရားကျင့်တဲ့ပုဂ္ဂိုလ်ရဲ့ပန်းနေတာဇာတိကုန်မှုလို့လို့ကိုယ့်ရဲ့ယူချက်ပြောင်းလိုက်ချက်အဇာတိကုန်စားဘာကြောင့်ကုန်ရလဲမေးတော့ဒီကုန်လုံးကြီးကိုမချစ်လို့ဒါကြီးကခဏဝေမနလေးလံလို့ဒါကဘလောက်ပဲဓာကြီးကိုပြုစုပြုစုဩရာတားလို့ရလားမရပါဘူးဘုရားယောဂဝင်တော်တားလို့ရပါမလားမရပါဘူးဘုရားသိတဲ့ပြီးတော့တားလို့ရပါမလားမရပါဘူးဘုရားဓာကြီးစားဖို့လို့အတွက်ဝတ်ဖို့အတွက်နေဖို့အတွက်ဆေးအတွက်တောင်းဝမကြည့်ဘူးလားမရပါဘူးဘုရားလေးလံနေဒီထက်မှာအပုတ်တွေစုရဲကျင်းကျင်းနဲ့စုဝေးရာဖြစ်နေတယ်ယောဂစုဝေးရာဖြစ်တယ်တောကစုဝေးရာယောဂမလို့သူရဖြစ်မနေဘူးလားဖြစ်ပါပါဘုရား
ဒီခန္ဓာအိမ်ကြီးကိုတကယ်မဖြစ်လို့မလို့ခြင်းတော့လို့တဖန်သေးမှာကြောက်ဇာတိမလန်အတွက်အထုကြတာလို့ဒီပဲပေါ်တယ်ဇာတိမလာခြင်းဆိုရင်တဲ့သဝိတ္တနာပါတဏှာလာရင်ဥပါဒံကံလွတ်ပါမလားလွတ်ပါပါဘုရားနာမရှိဥပါဒံကံလာပါမလားဇာတိလာပါမလားတဏှာမရှိဖို့ဒီကြဘူးအနံမရှိရင်နိဗ္ဗာန်တန်ဆိုတာဇာတိကုံတဲ့မျိုးစေ့ပေါ့တဲ့တဏ္ဍာဆိုတဲ့စကားတကားဇာတိစကားဖြစ်ပြန်တယ်ဘာကိုပူဇော်ကြည့်လဲရှားရတာပေါ့နော်အဲ့တော့ဖွင့်ဆိုခြင်းတွေအများကြီးပါပဲအဲ့မူရင်းကဘာလဲဆိုတော့ဘုရားကလောဘတေဟုအားဖြင့်နားမဲ့လည်းမဆိုးလို့တဲ့ကိုပြောခြင်းတဲ့စကားတစ်ခုအိစာတစ်ခုပြေးမယ်ပေါ့နော်နားမဲ့လည်းပုံစံမပြရဘူးလားအဲ့လိုပဲတဲ့တဏှာလောဘနဲ့ပတ်သက်လို့ဥမာဘုရားပြေးတယ်။တရားတွေ့ရအောင်တွေ့နော်။တန်တဲ့တခုပူပေးလိုက်မယ်တဲ့။တန်တဲ့တခုကိုပူပေးလိုက်။ပူတဲ့အချိန်မှာအမေသားတို့အစိမ့်ထဲလိုက်။ဥမာကပ်မနေဘူးလား။ကပ်နေပါဘူး။အဲ့လိုပဲအာယုံ၌ကပ်ညီခြင်းအာယုံကိုချုပ်ဆက်ခြင်းလို့အမွေးစကားပါပဲ။တရားမဟုတ်ဆိုတော့ဘုရားသုံးမှပြန်တယ်တဏှာဆိုသူ့ရင်မလာဘူးညာတဲ့။တဏ္ဍာယေမာနယေတပေါင်းနဲ့လာပါလေတန္တရာချက်တဲ့တရားသုံးပါပပိစ္ဆတရားသုံးပါလို့အမိရှိတယ်တော့တဏ္ဍာလာရင်တဏ္ဍနောက်ပြန်မှာဒိဋ္ဌိမာနရှိနေတယ်တော့ဒိဋ္ဌိရလည်းပဲခုန62ပါးမှာခေါင်းဆောင်ကတက္ကာယဒိဋ္ဌိသူကခေါင်းဆောင်ဖြစ်တယ်ဒိဋ္ဌိတကုံတည်ပါတယ်လို့သုံးမထားတာဟုတ်တက္ကဋိဆိုတော့တက္ကဋိကဘာလို့ပြောလဲဆိုတော့ခန္ဓာ၅ပါးအပေါ်မှာအကောင့်ထဲတတ္တဝါလို့အမြဲမှားတာပြောတာအဲ့တော့အဓိကအဖြစ်ခန္ဓာ၅ပါးပိုင်းခြားသိဖို့လို့ဘုရားရှင်ကဆုံးမလာလို့အဖြစ်ထွက်တယ်ခန္ဓာ၅ပါးကသစ္စာအဖြစ်ဗတ္တစ္စာဖြစ်တာလေအဲအဲ့ဒါပိုင်းခြားမြင်လို့ဘုရားရှင်ကသစ္စာ၄ပါးလုံးပေါ်သွားလို့ဝိသုံးမှလွတ်မြောက်သွားပြီတဲ့အဓိကသာသနာမှာကခန္ဓာ၅ပါးပိုင်းခြားသည်ကိုတရားမှားလို့အဖြစ်ထွက်တယ်။ဘာပိုင်းခြားတရားမှားလဲ။ခန္ဓာ၅ပါးပိုင်းခြားသည်တယ်ဆိုရင်မယ်ခန္ဓာဖြစ်ဖြစ်ပေါ်ပြီးတဏှာဆက်လက်ပြတ်ပြီးနိဗ္ဗာန်လည်းပေါ်ပြီ။ဒါခန္ဓာ၅ပါးကိုသိဖြင့်သောတပတ္တိဉာဏ်လို့ပဲဆရာကြီးဆုံးမကြတယ်လေ။တော့အဖေရမဖို့တရားသွားဟောတော့ဒုရယာမြောက်မှာတခါဤ80ကျော်ဤဆွမ်းကရင်းနဲ့ယောက်ကမေးတယ်ဟောဗျာတဲ့ခန္ဓာ၅ပါးကိုသိတော့တာဖြစ်ပြီဆိုတဲ့အင်းလေလို့ဟုတ်သားပဲလို့ဘုရားဟောတဲ့ဟောပဲခဲ့တာလို့အောက်ဆန်းဆိုရင်ဟောပဲခဲ့တာဟုတ်ပြီးတော့သိတယ်ဗျာတဲ့ဒါမှမဟုတ်တော့တာမဖြစ်သေးဘူးထင်တာပဲတဲ့ဘယ်လိုသိတာလဲဆိုတော့ရွတ်ပြရတယ်ယူပဲခန္ဓာဝေဒနဲ့ခန္ဓာသင်္ညာခန္ဓာသင်္ခါရခန္ဓာပုညနာခန္ဓာတနည်းအားဖြင့်ယောဝေဒနာအလုံးမရဘူးလားရုပ်ဆိုရင်ဓာကြီးမထင်ဘူးလားဟုတ်တယ်ဝေဒနာဆိုနာတာမထင်ဘူးလားသင်္ညာဆိုလိုက်မှတ်တယ်လို့မထင်ဘူးလားသင်္ခါရပြုဝေဒနာလှူရှားတာမထင်ဘူးလားဘုညာဆိုစိတ်လို့မထင်ဘူးလားမစကားရတာမှန်တော့မှန်ပါလေတော်တော့ကုတ္တန္တမှာတပုံစီရှိတယ်ထင်မနေဘူးလားထင်ပါပါဘုရားအဲအဲ့ဒါကြောင့်အလုံးမဖြစ်တာလေတရားကြီးဟာလို့အလွတ်ရတာပဲရှိတာပဲလို့ခန္ဓာ၅ပါးကဘယ်ချိန်ပေါ်တယ်ဘယ်နေရာပေါ်တယ်ဘယ်လိုဖြစ်ဖြစ်ရှိတာမှမသိတာလို့ခန္ဓာကဖြစ်ပေါ်တဲ့အချိန်လည်းမသိနေရာလည်းမသိဖြစ်မပရိယလည်းမသိတော့ဘယ်လိုလို့တော့တာဖြစ်မှာလဲဆိုတာဒီလိုလားဘုရားခန္ဓာ၅ပါးပိုင်းခြားသိတယ်ဆိုတာဆရာမရှိဘဲနဲ့ကိုယ်ဉာဏ်နဲ့ကိုပေါက်တင်းသိတာဘုရားပဲရှိပါတယ်ခန္ဓာ၅ပါးပိုင်းခြားသိလို့သစ္စာမြင်လို့ဗုဒ္ဓအမိခန္ဓာလေးဟုတ်ပါဘူးလားအဲ့တော့ခန္ဓာ၅ပါးကိုကိုယ်ဉာဏ်နဲ့ကိုရှာဖို့မကြိုးစားနဲ့ထောက်ပါအောင်မကြိုးစားနဲ့ထောက်ပါရဲ့လားကျန်တဲ့ဗုဒ္ဓတော်မှာဘုရားဟောဘုရားတိပိရှာတဲ့စီမတိကိုဟောလို့တော့ပေါ်လာတာဉာဏ်မနာကြီးတဲ့ပုဂ္ဂိုလ်တော့ကိုဉာဏ်နဲ့ကိုမရပါဘူး။ဟုတ်ပါရဲ့လား။ခန္ဓာ၅ပါးပိုင်းခြားသိတဲ့ဆိုတာအခက်ဆုံးအလုံးမှတ်ထားအမယ်။အဲ့ဒါလောကကူလေးပေါ်တဏ္ဍာယူလို့ရှိရင်မှားလိမ့်မယ်။အဲ့
စ္စာဖြင့်ဒုက္ခတစ္စာဖြစ်နေလို့ပါတခဏငါးပါးကိုသိဖို့ကအရေးမကြီးဘူးလားသိပါပါဘုရားဒါမီးနောက်တစ်ခုဆရာတော်ဘုရားကြီးရတဲ့ခါနိဗ္ဗာန်ကြောင့်လည်းပတ်သက်လို့မိကြီးရဟောစဉ်ရှိပါတယ်ဒါနမိကြီးရနိဗ္ဗာန်ကိုမြင်လို့တဲ့ပုဂ္ဂိုလ်များကဘယ်တရားအထုတ်မလဲလို့မေးလဲမေးတယ်ဖြေလဲဖြေပါတယ်ဝိပဿနာဘယ်တရားကမလဲဝိပဿနာဆိုပညာတည်းဖြင့်ပရမတ္ထသဘာဝကိုဉာဏ်နဲ့ရှုပါတာပရမတ္ထသဘာဝဆိုရင်ခန္ဓာ၅ပါးကိုပြောတာပါပဲအဲ့ဒါကိုသိရတဲ့ကံတဲ့ပထမအထုတ်တော်မယ်ဆိုရင်အမြင်မှန်ရအောင်သင်ပေးရအောင်မယ်တဲ့ဝိရမအမြင်နဲ့ရှုလို့မရဘူးခန္ဓာ၅ပါးပိုင်းခြားကြည့်အောင်သင်ပေးရအောင်ပါအဲ့တော့အမြင်မှန်နဲ့ရှုမှရမှာတဲ့မြတ်ကြီးအမြင်မှန်ခေါ်တယ်ခန္ဓာ၅ပါးပေါ်မှာအကောင်းတဲ့တ္တဝထင်တာကအမြင်မှန်ကိလေသာအမြဲမှမခက်နော်မေကင်္ဂအမြဲမှဒီမှာအမြဲမှကခန္ဓာ၅ပါးကိုပိုင်းခြားသိအောင်သင်ရအဲ့တော့အမြဲမှရရတဲ့ကလည်းပဲတဲ့ကျွန်တော်ဖေကြီးကပါဠိနဲ့ဟောပါတယ်ခန္ဓာပရိစ္ဆာဥပ္ပနာလည်းမှအမြဲမှပြောကြည့်ပါဦးခန္ဓာနားလည်းမှအမြဲမှဒါမလို့ဘုန်းတော်တရားလည်းပဲအစွမ်းနာတော့ပရိစ္ဆာဆိုပြောလိုက်လို့ရှိရင်ဇဝိုင်းကြီးပေါ်ပေါ်လာတယ်ဘုဂုတ်တရားကြီးလို့ထင်မြန်ရောတလုံးကြီးကိုမဖြေတော့မသိဘူးလေပဋိစ္စဆိုတာကဆွဲ၍တာဥပါဒ်ကောင်းတာဖြစ်ခြင်းသခန္ဓာသည်ဘလို့အကြောင်းကိုဆွဲ၍ကျိုးဖြစ်တယ်လေခန္ဓာဖြစ်ကြောင်းခန္ဓာဖြစ်သူတရားစကားဖြင့်ခန္ဓာဖြစ်ပေါ်လာပုံသင်ပြရမှာခန္ဓာဖြစ်ပေါ်လာပုံသင်ပြရဘလို့အကြောင်းကြောင့်ဖြစ်တယ်လေဖြစ်ပေါ်လာပုံနားလည်လို့ရှိအာလောကတက္ကတိပြုတ်ပြီအောင်နားလည်းမလားခန္ဓာဖြစ်ပေါ်လာတာ။ဇာတ်ဖိရမယ်ခန္ဓာဖြစ်ပေါ်ဒီကြောင်းပြောပြီးတဲ့အခါတရားဟောပြီးတော့တရားထိုင်ခိုင်းနေဘုန်းကြီးအရောင်စိုက်ပြီးစဉ်းစားတယ်။အော်တို့ဆရာကြီးကတို့ကိုထင်ကြီးတာလို့တိပိထင်တာပေါ့နော်။ခန္ဓာစကားမှာကိုလည်နေသေးတာ။ခန္ဓာဆိုတော့ပမာစကားထင်မနေဘူးလား။မသိပါဘူး။ခန္ဓာဆိုဓာကြီးထင်မနေဘူးလား။မသိပါဘူး။အဲ့ဒါအကြီးကျယ်မှားတာပဲ။ဘုန်းကြီးလည်းအဲ့လိုထင်ထားတော့ဗမာပြဒနာဖြစ်မှုလဲဆိုတော့ဓမ္မခန္ဓာပေါင်း7,400လို့ဆိုထားတာရှိတယ်ဓမ္မခန္ဓာပေါင်းဘုန်းကြီးခန္ဓာဒါပဲထင်ထားတော့စာအုပ်ထဲမှာဒီကိုယ်လုံးကြီး7,000ရှိပါမလားဆိုအမှဒုက္ခရောက်ပြီအဲ့တော့မရှင်းမရှင်းဖြစ်တော့ပတ်ထားပါတပိခံမဆရာဖြစ်မရှင်းရှင်းအောင်မေးရတယ်နော်ဒါရီကရှင်းပြတယ်ဝဲတဲ့ကာထာတပိုက်တစုကိုတခန္ဓာခေါ်တယ်ပဲခန္ဓာဆိုတာကအပေါင်းစုမှန်သမျှကိုခေါ်တဲ့စကားဆိုတဲ့ပမာစကားမဟုတ်ဘူးတဲ့အပေါင်းစုမှန်သမျှကိုဘယ်လိုခေါ်လဲခန္ဓာအဲ့တော့ကာထာတပိုက်စာလေးတစုကိုတခန္ဓာလို့ခေါ်တာဘုရားဟောတဲ့ကာထာပဲပေါ့7,400တော့ဘာပေါ့လဲပြင်ခန္ဓာဆိုတာဒီကိုယ်လုံးတစ်ခုကမယူရဘူးတဲ့အပေါင်းစုမှန်ရင်ခန္ဓာပြန်ပြောပါဦးအပေါင်းစုမှန်အဲ့ကမိုးဆော်ကြီးခေါ်တဲ့တရားကိုစူးစမ်းကြည့်ဖို့အကျဉ်းနာပါတယ်။ဒါကြီးတော့နှုတ်ကျိုးလို့သာဆိုဖေးရခန္ဓာကိုယ်လေးရှုတာပြောတာ။နှုတ်ကကျိုးတာခန္ဓာကိုယ်လေးလို့သုံးလို့တကယ်တကယ်ခေါ်တဲ့ခါကျတော့အဲ့လိုမဟုတ်ဘူး။ခွေးဟောင်းတဲ့ခန္ဓာကိုရှုခိုင်းတာမဟုတ်ဘူးကြားတယ်။ခွေးမောင်တဲ့ခန္ဓာရှုရမယ်။တနည်းတစ်ခါဟောပြန်တယ်။အမေဖေမွေးတဲ့ခန္ဓာကိုရှုခိုင်းတာမဟုတ်ဘူးတဲ့။အာယုနဲ့ဓာရမွေးတဲ့ခန္ဓာရှုခိုင်းတာလို့အမေရှိပြန်တယ်။ဒါအဲ့ဒီကောက်ဖွင့်ရသိထားမိတာအဲ့တော့ပုံလေးခြံဆိုရတယ်မျက်စိနဲ့မြင်ရတဲ့အထက်ခန္ဓာကတစ်ပိုင်းဉာဏ်နဲ့မြင်ရတဲ့သဘောခန္ဓာတစ်ပိုင်းလို့အဓိပ္ပာယ်ရတယ်ဒီကိုယ်လုံးကြီးက32ပါးသောကုဋ္ဌန္တသဘေနေရေလူရေပါးကြီးကြီးကြီးနဲ့ထိပေါင်းမလို့လားဒီကိုယ်လုံးကြီးကထသွားတဲ့အယုဒ္ဓရှားအတ္တရှားဖြစ်သွားလားဖြစ်သွားပါဘုရားပေါင်းမလို့လားအဲ့ဒါလည်းခန္ဓာခေါ်တာပဲနိသောတဏိမြတ်သောကထာတာပေါင်းနေသောကြောင့်တည်းအပေါင်းစုခန္ဓာတို့မခေါ်ဘူးလားမှန်ပါဗျာဒါကိလေသာမြင်တယ်ကိလေသာမြင်တယ်ဘုရားရှာကြမလို့ဟောမဟုတ်လားဒါပိုင်းခြားတည်ကြလူသေးလားလုံးမှန်ပါဗျာအဲဉာဏ်မြတ်သောခန္ဓာက၅ပါးအစုဉာဏ်နဲ့မြတ်သောခန္ဓာပါလေ၅ပါးအကောင်းထဲတတ်တော့မပါဘူးဘုနာစိတ်ဆက်တဲ့ယုတ်ဒီပေါင်းတာပြောတာတဲ့ယောဝေဒနာတိညာသင်္ခါရဝ
ဲ့ငါးပါးအစုကိုဘုရားဉာဏ်နဲ့ခွဲခြားမြင်သွားလို့သစ္စာတို့နိဗ္ဗာန်ပေါ်လာပါတဲ့ခန္ဓာငါးပါးအစုကိုပိုင်းခြားသိတဲ့နေ့ဟာတတ္တဝါပြောင်းလို့ခန္ဓာရဲ့အစုံဝိဆုံးတွေ့တဲ့နေ့ပဲတို့တော့လူတိုင်းကိုဘုရားလိုက်မဟုတ်ဘူးဉာဏ်ပုဂ္ဂိုလ်ဒီပါရမီရင့်နေပြီဒီတရားတိမဲ့အခွင့်ရှိပြီဆိုမှဝိညာဉ်ကျွတ်တဲ့ဝိညာဉ်ရှာပြီးဘုရားခေါ်တာလေသူတိုင်းနိုင်ဟောလားဟောပါဘူးဘုရားတော့ပေါက်လားဟဲ့လေနော်အဲ့တော့ခန္ဓာငါးပါးပိုင်းခြားသိလို့ရှိရင်တော့ပြီးပါပြီတဲ့အဲဒီကောလောကြီးနဲ့ခန္ဓာငါးပါးမတူဘူးလို့နားလည်ထားရမယ်ဟောပါဘုရားအရမ်းမက်ကြနော်ဟောပါဘူးဒီကောလောကြီးကအမေဖေမွေးတဲ့ခန္ဓာခန္ဓာ၅ပါးကအာရုံနဲ့တွားရမွေးတဲ့ခန္ဓာလို့ဆရာမကြီးကိုယ်ရဲ့တရားရှင်းပြသွားတယ်။အဲ့ဒါကဒီတရားနဲ့တခါပြီးထားရတယ်နော်။ဆရာသမားကြီးကဲခတ်မင်းတို့ဆိုဖိလို့ဆရာကဲခတ်ရတယ်။ငငယ်တုန်းကတော့တက်ကြွာမိသားနာသိဖြူတို့ဟာမင်းတို့ဆိုဖိလည်းပဲဒီတဲ့ခါသောတာပန်သားဖြစ်နေတာနဲ့ဆက်ပြုံမဲလို့ရေးထားတယ်။ဒီနောက်ပိုင်းကျတော့တတ်တော်ကြသွားတော့ဘာလို့ဖြစ်တာလဲလို့ဆုံးကန်းတော့အာပထမတခါနေမကောင်းတော့ငါခန္ဓာမလို့ရတော့ဘူးလို့မင်းကဆိုပါရဲ့အမင်းရှိပြီးတော့ခန္ဓာမရှိမရတဲ့လက်တိတာဘူးအားထုတ်တော့အားလားတက်တော့ကြသွားတယ်မင်းကဆိုပါရဲ့နားလည်းဘဏ္ဍာတိုင်မှာသွားကြည့်ကြတော့ဖူးကြနော်တက်တော့ရှိတယ်တက်တော့မကောက်ခိုင်းပါဘူးဒီစင်မှာတင်းပြီးတော့တကယ်ပြီးတော့အကုန်လုံးမြေထဲညှောခိုင်းတာမှာစင်ဖြတ်တော့အောက်မှာကြတာနည်းနည်းကြလိုက်တာကြောင့်အတော့ဆရာတော်ကြီးတွေကအဲ့ဒီတော့တမင်ကပြင်းတဲ့အခါတရားပူရင်ငယ်တော့ဟောစင်တယ်ကြီးတဲ့ကဟောစင်မတူဘူးနော်မြေဘုရားဘိခန္ဓာမကြံ့ကြံ့ဒီတနေ့လောက်ဟောတဲ့တရားပူပြီးတော့နဲ့တယ်တည်ထားမယ်ဟုတ်ပေါ့လားအဲ့တော့အဲ့မှာဟောတာကြတော့အမေဖေမွေးတဲ့ခန္ဓာနဲ့အာရုံနဲ့မွေးတဲ့ခန္ဓာခွဲပြီးဟောသွားတယ်ခန္ဓာ၅ပါးကအာရုံနဲ့ထွားကမွေးတဲ့ခန္ဓာဒီကိုလုံးကြီးကအမေဖေမွေးတဲ့ခန္ဓာငါးပါးကအာယုန်နဲ့ဘာမူတဲ့ခန္ဓာကိုဒီကိုလုံးကြီးဟာအမိဖြစ်မူတဲ့ခန္ဓာအဲ့ဒါတို့ယောဂီတွေနားလည်သွားလို့ရှိရင်ရှုတတ်ပြီနားလည်မလားအဲနားလည်အောင်တရားမှန်နော်အဲ့တော့အခုယောဂီတွေနဲ့ပုံတိုင်းဤစီရတော့ရှိတယ်ဒီမှာထိုင်တာကတော့ဘုရားကြိုက်ပါလေထိုင်တော့ထိုင်ပေါ့နော်ဘုံလည်းဆရာပဲရှိတော့လေဒီလိုပဲထိုင်ကြတယ်ကျွန်လည်းပဲဇက်တိုင်တဲ့သင်္ကန်းနိုင်ထိုင်တဲ့ပုံကိုလည်းရှိတာပေါ့အဲဒီတော့သားလျှောက်ကြတယ်ထိုင်တာဘလို့သဘောရလဲဖရားဆိုတော့မပြောပါဘူးထိုင်တာမတားပါဘူးဒါမဲ့ကွယ်တဲ့ညံမလာရင်ကံလို့တော့နားလည်ထားရမယ်တဲ့ညံမလာရင်ပါလားထိုင်နေညံမလာရင်ကံမြောက်နေလို့ရှိရင်ဇာတိကုန်မှာမလားဟုတ်ပါဘူးအဲ့တော့ကံကြီးနဲ့ထိုင်လို့တော့တဲ့ဇာတိမကုန်ဘူးလို့ပြောချင်တာပေါ့ဒါတဏ္ဍဆက်ပြက်လည်းမပြက်လည်းမသိပဲထိုင်နေလို့တော့ခီးရောက်ပါမလားရောက်ပါပါဘုရားဒီတော့တည့်နေတာပဲအဲ့တော့သွားတဲ့သာတန်ဖော်လဲပါအောင်နော်ယခုဖြစ်စေပြုစုပါကာလတည်းသိထားကြနော်အတိကာလဆိုတာကဘာမှသုံးလို့မရပြီးခဲ့ပြီလေအတိကာလနမတိကအတိကာလကပြီးခဲ့ပြီနော်အနာဂတ်ကလည်းရောက်မလာသေးဘူးသင်္ကန်းစာယူဖို့လိုဟောတာတဲ့ဒီကယူတဲ့ကံချင်းကြောင့်ယူပေးတာဒီသေးချင်းနဲ့ကံဖြစ်ခဲ့ရင်တခါဇာတိဖြစ်ရင်ယူပေးမှသိစေချင်လို့ဟောတာနော်ဟုတ်စိတ်ဝင်စားမှာခုဖြစ်စေပြစ်စုပါကာလဒီကာလဒီကပဲတဲ့အဲ့ဒီကာလမှာစာရသုတ္တဏိကတော့ဝိညာဉ်နိုင်ရောအဲ့ဒါခန္ဓာငါးပါးကိုပြောတာပဲတဲ့အဲ့တော့ဘုလိုနဲ့တဲ့လက္ခဏာသုံးနာမှာပါလာကြတော့ယုံဝေဒနာပညာသင်္ခါရဒီမှာကြဘုလိုရေးထားဝေဒနာယုံပါလာကြအသွားတူလားအတူဘုလိုလောက်ကြမလဲအတူတော့မသိပဲနဲ့တော့အချိန်နဲ့မကောင်းဘူးတူရတဲ့သူ့ကိုလိုတာနော်ကောင်းပြီအဲ့တော့မှတ်ပါဒါလည်းခန္ဓာ၅ပါးပါပဲတဲ့အာယုံတော့ရတဲ့ချိန်မှာတည်တဲ့သဘောလေးကိုခေါ်တာပါလို့ဖြစ်ထွက်တယ်။အဲ့လည်းဆရာကြီးအမြင့်ရှိလို့သိရတာပါ။ဒ
ီမှာကျတော့အောင်သာတိုက်ချိန်မှာတဲ့မပါလုံသားပြီးဖြစ်တဲ့စိတ်စသတိတရားတဲ့အောင်သာရတိုက်ချိန်မှာလာပေါင်းတာတဲ့စိတ်နဲ့စသတိကလာပေါင်းတာနော်ဒါအကြံမြတ်မှတ်ခဲ့ပါအဲ့တော့စသတိစိတ်စသတိကိုအမိပေးတဲ့အခါမှာစသတိ52ပါးကိုဘုရားရှင်ကပုံလိုက်တော့ဝေဒနာတိတင်ညာတိသင်္ခါရ50လို့ခေါ်တယ်ဝိညာဉ်ကစိတ်ပြီးတဲ့အဲ့ဝေဒနာတင်ညာသင်္ခါရဝိညာဉ်သာနံလေးပါးကစိတ်စသတိကိုပြောတာလို့သိရတယ်အောင်တရားရုပ်ပဲတဲ့ပေါင်းလုံးတာဖတ်တာဒီတော့မှမျက်စိမှအစင်းတတ်ရင်နံလေးပါးပေါင်းလုံးဝင်ဖို့လို့သိတဲ့သဘောပေါ်လာသည်လေးခုနဲ့အောင်တရားနဲ့ပေါင်းတော့ကြောင့်၅ခုဖြစ်သွားတာအဲ့ဒါ၅ခုပေါင်းလို့သိတဲ့သဘောခန္ဓာ၅ပါးလို့ခေါ်တာတော့ဘုန်းတော်မကြားဘူးလားဖြစ်နေတယ်နော်တော့ပါမလားအဲ့တော့ဝေဒနာဆိုရင်တော်များများကနာရကျင်တယ်လို့ထင်မနေဘူးလားနာရကျင်တော့ဘုရားကိုစားယူတော်တာပုတ်ဘူးတဲ့စေတသိက်ကိုအမိပေးခဲ့တာဆိုတော့ကုသိတာတလွဲဖြစ်နေတယ်ပေါ့နော်အတန်ကြားလဲဝေဒနာပါတယ်တွေးစားပေါ်လဲဝေဒနာပါတယ်ဘာတိတိဝေဒနာပါနေတာကိုသူကသူမသိဘူးလေနာရဝေဒနာထင်ထားတာဆိုတော့နည်းနည်းတော့လွဲမနေဘူးလားအဲ့တော့ကျန်ဖျောင်းကျန်းတဲ့အကြီးတဲ့သူကျင့်ညာရမှာလို့မှတ်ကြပါဟောပေါ်လားအေးမိသူတော်တော်တရားကမပါဘူးပိသဒရဝတိနောက်လည်းဘုနောဝတိလို့ခေါ်တယ်ငါးဓာရတိုက်ပြီလို့ရှိရင်လည်းမနောတရားပွင့်အောင်လောင်းနေတဲ့အဲ့ဝတိပိုင်းလေးပဲသူကပြီးမှကျန်းကိုလိလာရတာလေအဲ့ဒါမပိုင်မင်းတဲ့တရားကျင့်လို့လည်းအရှင်းနေမကောင်းဘူးပြိကံစာပြီဆိုတာကဘုရားကူလာထားမခဲ့လားဟောပေါ်လားအဲ့ကျွတ်စံတဲ့ဆရာမလို့ဘူးထိုင်ရင်ခန္ဓာပြောလိမ့်မယ်လို့ပြောကြတော့ဘုရားပွင့်ဆရာဖိလို့တော့မှလည်းဟောပါရဲ့နော်သိထားရမယ်ဒါလည်းကာလမတုတ်တံကိုအဖန်မားတာပါလို့ဆိုရင်ဒီမှာရှင်းပြပါတယ်ကာလမရွာသားများအတွက်ဘုရားရှင်ကနေတို့ရဲ့ပိဋကစာပေပိဋကစာကဒီပုံထားတာပါဘာသာပင်စီပြီးတော့ရှင်းလုံးနဲ့ထည့်ပုံလို့ပုံထားရင်ပိဋကပဲခေါ်တာနည်းတနည်းပြိကစာရေးပါတယ်လက်မခံနဲ့ကိုလေးမှယုံလို့ဒါကာလမရွာသားမြောက်ဟောတဲ့တရားအဲအနန္တမတေယအမိရှိတဲ့ခါကျတော့ငါဘုရားကိုစားတုတ်တန်ရေဝိညာဉ်ရေပြိမာပြိကတော်မူထားခဲ့တယ်လို့ဟောထားတယ်အဲတော့စပ်ဖက်မမှားစီရဘူးတဲ့ဘောပေါ့လားမင်းကဆိုဘုရားတခါအမိရှိပြန်တယ်မဟာဗုဒ္ဓမှာရေးထားပါတယ်အနန္တမတေယရှောက်ထားလို့ဖြေခဲ့တာဖျားမရှိတဲ့နောက်မှာတဲ့တရားပြန်ဆရာညိတာကြီးအများကြီးပေါ်လာမှာပါတဲ့အိန္ဒိယပြည်ပုံများတာဘူးအဲ့ဒါဘယ်နည်းဘယ်ဟန်ဒီဖျားဝတရားစစ်စစ်ရဲ့လို့လက်ခံကျင့်သုံးတဲ့မှာလည်းဖျားလို့ကြိုလျှောက်ထားတယ်အဲ့ဒါဆိုဖျားရှင်လည်းကြိုသိတယ်ဘိဒ္ဓများလို့ဖြစ်ဖြစ်ပွဲရင်ကုန်းလေးရလို့ဖြစ်ဖြစ်ဘရင်ကိုယ်ဝယ်လည်းဖြစ်ဖြစ်ဖျားလာပေးပေးပွဲတဲ့ချက်ချင်းလည်းမငင်းနဲ့ချက်ချင်းလည်းလက်မခံနဲ့ဆက်ချင်းလည်ငါဗျာဟောထားခဲ့တဲ့သုတ်တန်ရဲ့ဝိနည်းရဲ့ထည့်ကြည့်လိုက်ပါတဲ့မကန့်ညီမကျင့်နဲ့လို့မှပဲခဲ့တာမကန့်ညီပါနဲ့သိချာမှပဲခဲ့တာမင်းတို့ကပဲရေးလို့သိရတာနော်အဲ့တော့ပိဋကစာပေနဲ့အညီတို့တွားရမှာလို့မှတ်ကြပါရမ်းမလို့ပါနဲ့အမုန်းဆိုမိတာပိဋကစာပေနဲ့ညီတင်ကြားခဲ့ကြတာနားလည်မလားအဲ့တော့အကြပါသူအစဉ်ကမျက်စိမှာပေါ်ပြီးလဲမနောတကကာလမချာပွင့်တယ်။ခန္ဓာဆရာကိုဗမတိတိမနောတိပွင့်တာပါတဲ့။အဲနောက်စိတ်ကတခါမနောပေါ်တော့ဆက်ပြီးတွေးတဲ့မှာတိုင်းလေးဆွဲထားတာ။နောက်စိတ်မှာအမှောင်ဖုံးလိုက်ရင်တဲ့။တင်းကုတ္တတရားရှင်ကအကောင်းဆုံးတတ်တော်ထိလိုက်တာနဲ့တဏှာရဲ့မာနရဲ့ဒုက္ခ။ဒါဆိုကံမြောက်ပြီးတာမတော်ညာမလာကံပဲတဲ့။အဲ့တော့ဒီအဆက်ကိုဘုလိုရအလုံးမှာသိဖို့လိုအပ်ရှင်နေရဲ့မှာတဏ္ဍကဆက်တလားပြတ်တလားမသိပဲနဲ့ဒီတိုင်းထိုင်နေလို့တော့ခီးမရောက်ဘူးလို့မှတ်ဖို့ညမလာကံဖြစ်နေမှာပေါ့ဟုတ်ပါလားအဲအဲ့ဒါကိုဘုရားသိနေခြင်းလို့ဉာဏ်ခံသင်ဖို့လိုလားဟုတ်ပါလားအဲ့တော့နည်းတော့အချိန်ပေးဖို့နော်နားလည်ပြီလားအဲ့တော့သင်တဲ့ခါမှာသူအချိန်ကြားလေးနဲ့ပဲခုနဆရာလေးနဲ့ညှိလိုက်တော့အနေပိုင်းကတော့ထုံးစံအတိုင်းအကျင့်ရနေပြီ၄နိုင်ထိုင်ရနော်ထိုင်ပြီးတော့စားတော့ပြီးတို့ခေါင်းနိုင်တရားဝဲကြတော့ဘုံဟောပြမယ်ဟုတ်ပါလား
mấy con đồ là tất cả những việc học về chỉ đạo thì mà không là mấy đại là như thế gì phe ai đằng mà một đứa lấy hoa hình hoa là phe ai tên này hoa nó phe ai mà đâm mà bảo mấy đại áo gì bị rồi thật ra con gong được không hoa là rồi đó là con ấy sao hoa mẹ sẽ này quen lấy quen con một bộ mà nãy bên là chị nói giao hoa một bộ đó một lát đi cả nãy lấy một thiên cả nó một lát nãy lấy bị lôi xe cho nó ở đi mà chết mà máu đi mà bà lấy nhà mà là cái chuyện gì khi giao bà mà là thì bọn tên này sẽ chắc đã sẽ được mà mình đi bên này thầy nó cái nó cái chuyện mà đi ra bà đấy tao bảo là thế đó tên này sẽ gặp lại với bộ sư thế thường thế mà biết gì em mà nhà này phía bên này tôi bảo bảo nó sư thế thường thế mà tôi bảo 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 nó quan đà gì à bố thế lại mà là thế đó thế sau gì vậy mình ăn thì nhà gì ra bà đấy bông nó được gặp nhau được khỏe là thế lại vì nó bây giờ thật sự nam này là bông lên thật thuộc bây giờ thì biết là ba rồi anh luôn bây giờ đi về trên nhà đó phải học rồi mình khăn ngang ba chưa đâu khác thế sao tôi bây giờ này lưu xin xu đề nhà mẹ gặp phải đó tên là sắp chặt đi cái lưu xin phi anh miêu gì à sao đi cùng này miêu gì anh bạn lại bỏ đi rồi bây giờ nó không bỏ mà anh là tiếc ông tin này khai ra đó luôn thì mà gì thà cái nhà bây giờ sửa ít tiền phòng mà béo nổ cái người thầy mà nhà là sửa ít giá của nó con này thú rồi chỉ là lần lần xịp vào nó anh giờ như một số đơn giản chỉ là mà cố tìm về mà nó giờ xem này ta là lật khả năng mà thì học cô này thì học xem này qua lại thì có được nó học khả tìm về mà mình nên là chuyện tìm về mà nó nên lấy về ta là bị ít giá thì ta thế này nên thế này thì khả thầy nhà thông là nên thầy mà cái này mà là nào thế khả năng bị thì đâu này là lý này chẳng mà xin chỉ được rồi nó ấy mà bố tìm về mà khả tìm về nó thì na này để biên biên để khả độ nhà về là anh nhân thì xong đi mà nó bố quyết giá gì để mà là em quyết giá mà để khả bố nhận mà thì được họ giá tìm về mà thế này bố lấy gì bà lấy mà nó bảo được là ở trên này thì mà nó thu nạp đến nhà gia thành nhà của nó nên là vì nó mình đã bay đi đó thu cho ra nhà gia mà nó để cả mình cái này à nó cô tin ra mình thì ai lưu ý ngài bà sư đó tôi cần được ra khả năng ngài bà cụ bánh cha đi về lúc mà già mình nó chỉ có lưu ý ngài à mình phải mua để khả năng ngài bà cả ai dùng để và mua để khả năng em bảo chỉ có lưu ý ngài khả năng ngài bà cả à mình là nếu bây giờ học nghề, anh bị phê mũi để khả năng nè, hai ông nè, ba làm mũi để khả năng. Em bảo bảo, anh bị phê mũi để khả năng nè. Nó cứ mà đúng nó, là phụ huynh sẽ gặp phụ huynh nó, sẽ gặp mình là đất đất, mũi sửa phê thì sẽ xem bảo bảo lúc. Đi ạ là nó, hay là anh ra đây thì mà phê để khả năng ngã bảo bảo bảo, bởi vì anh ná liền, ná thỏa mẹ nó. Nát hôm nay khám mà lê về bà rắn nhạc khi ngàn ngá dẹp mà bị là dòng dí cha mà bỏ cho anh nhìn bị thả sửa hoa là tất tạ bà nó dòng dí mua tất tạ đá xí nhà để cha mẹ yêu được như xa nhà nó em chọn xí nhà mẹ nó cô mình ai à cô mình đi ra tiệc rồi lâu mình đi nè nó trong thế này mẹ cô đi ra thay nhà mẹ nó nên là mẹ lá gặp trong thế này là đi cả về là mẹ cha nhà mẹ lá làm mình cái gì cái lúc hiện tại nó đang đi mà đang đi hiện ngã đi ra ngã ba này lấy pin rồi chú ra ba tiền gia này lấy tay nhau ra ba gì tay nhau thì tên là sẽ phát đẹp pin nhà bỏ mấy pin nhà ra pin rồi ba mẹ ở đâu để cô đàn anh kia này kia đi ra ta đi công khai pin rồi ở hết tụi cô đem bao nhiêu bia ra đi mà là khai na ra đi nghĩ nhận ra bà gì
namo tada bhagavato arahato ဒီမှာဆင်းလာတဲ့ငါညပဲဆိုရင်ဣမာယာသုတိ